အားလုံးမင်္ဂလာပါကျွန်တော်ကစပါလေးမှာကျွန်တော်တက်ဆက်ပေးမယ့်ဒီနေ့ဗီဒီယိုလေးကတော့ online shop လုပ်တဲ့အခါမှာကျွန်တော်တို့အနေနဲ့တော်တော်များ online shop လုပ်ကြတာက install ရောင်းတာရှိတယ်ပြီးလို့ရှိရင် pre order အနေနဲ့ရောင်းတာရှိတယ်ပြီးလို့ရှိရင် order ကဘူးရောင်းတာရှိတယ်ပေါ့နော်အမျိုးမျိုးရှိပါတယ်ဆိုတော့ကကျွန်တော်အနေနဲ့သုံးမျိုးစလုံးအကြောင်းကိုကျွန်တော်ရှင်းပြပေးပါမယ် install ရောင်းနေဆိုတာက install တပီးရောင်းနေဆိုတာကျွန်တော်တို့ရောင်းချတဲ့ company တွေကို online shop တော်တော်များများသည်မြန်မာပြည်မှာရှိတဲ့ online shop တော်တော်များများသည်ကိုယ်ပိုင် brand မထုတ်နိုင်ကြသေးပါဘူးကိုယ်ပိုင် brand မထုတ်နိုင်ကြသေးတဲ့ကြောင့်မလို့ကျွန်တော်တို့ပြပမှာရှိတဲ့ဆက်ရုံတွေသုံးမဟုတ်ပြည်ထဲမှာရှိတဲ့လက်ကားတိုင်းတွေစီကနေကိုမစီတွေကိုတဆင့်ပြန်ဝယ်ပြီးတော့ရောင်းကြပါတယ်ခင်ဗျအဲ့လိုရောင်းတဲ့အခါကျတော့ရှင်ကျွန်တော်တို့အနေနဲ့ဘယ်လိုကွာခြားသွားလဲဆိုတော့ပြပကနေရောင်းတဲ့အခါကျရင်ပြပကနေကျွန်တော်ဆက်ရုံကနေတိုက်ရိုက်ချိန်ပြီးရောင်းမယ်ဆိုလို့ရှင်ကျွန်တော်တို့ကဈေးသက်သာဆုံးတဲ့ကိုမစီကိုဝယ်ယူရရှိနိုင်ပါတယ်အဲ့လိုဈေးသက်သာဆုံးနဲ့ရတဲ့အခါကျရင်ကျွန်တော်တို့အနေနဲ့မြန်မာပြည်မှာပြန်ရောင်းတဲ့အခါ online မှာပြန်ရောင်းတဲ့အခါကျတော့ရှင်ကျွန်တော်တို့ဈေးကအမြတ်တွေပို့ပြီးတော့ရပါတယ်ရောင်းတဲ့ online shop သမားအတွက်လည်းဈေးရပို့ပြီးတော့အမြဲကျန်ပါတယ်ပတ်စံပို့စုမိတယ်ပေါ့နော်ရောင်းရတဲ့ခါကနောက်ပြီး customer အနေနဲ့ကလည်းဈေးရမကြည့်ရတော့ကြောင့်မလို့အဆင်ပြေနဲ့ဝယ်ယူနိုင်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ပြည်ရင်းမှာရှိတဲ့လက်ကားသမားတွေဈေးရတဆင့်ပြေယူမယ်ဆိုလို့ရှိရင်တော့အဆင်မပြေဘူးလားဆိုပြေပါတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ကကုန်ကျစရိတ်အနေနဲ့ကတော့နည်းနည်းလေးတော့ပို့ပေးရမှာပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ပြည်ရင်းမှာရှိတဲ့လက်ကားသမားတွေကလည်းကျွန်တော်တို့မာယူနေကြပဲပြည်ပါဆက်ယူနေကြပဲသူတို့တဆင့်ယူပြီးတော့သူတို့ကဒိုင်းအကြီးသားအနေနဲ့ကျွန်တော်မြန်မာပြည်မှာပြန်ပြီးတော့ရောင်းတာပေါ့အဲ့ရနေမှာကျွန်တော် online shop ပေါက်စာလေးတွေကသူတို့စီကနေပြီးလက်ကားပြန်ယူပြီးတော့မှကျွန်တော်ပြန်ရောင်းကြတယ်။အဲ့လိုရောင်းတဲ့အခါကျတော့ရှင်တော့ကျွန်တော်တို့အမျက်နှဲသွားပြီ။အမျက်နှဲသွားပြီဆိုလို့ရှင်တော့ကျွန်တော်တို့ကအမျက်သိမ့်မကျန်ဘူး။ customer စီကကျွန်တော်တို့အမျက်ပိုယူပြီးတော့ဈေးပိုတင်ပြီးရောင်းမယ်ဆိုလို့ရှင်တခြားပြိုင်ဘက်တွေရှိကောင်းရှိနေမယ်။သူတို့ကလည်းဈေးသက်သာတယ်ဆိုလို့ရှင်တော့ customer ကိုစီလာအောင်မဟုတ်ဘူး။ဈေးသက်သာတဲ့လူစီပဲသွားကြမှာလေ။ဟုတ်တယ်မလား။အဲ့ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့က in store ထားရောင်းလို့ရှင်တော့အဲ့လိုမျိုးကြုံရနိုင်ပါတယ်။တရုတ်ကမှာတယ်ဒမဟုတ်ထိုင်းရမှာတယ်တခြားနိုင်ငံကနေမှာတယ်ဆက်ယုံကနေတိုင်းရမှာတယ်ဆိုကြပါစို့အမြတ်အများကြီးရမယ်အဲ့ဒါကကျွန်တော်တို့ install ထားရောင်းတာ okay အဲ့လို install ထားမရောင်းမနဲ့ pre order ရောင်းတာကြတော့ဘယ်လိုမျိုးလဲဆိုတော့ pre order ဆိုတာကတော့ကျွန်တော်တို့အနေနဲ့ကပစ္စည်းကိုလက်ထဲမှာမထားဘူး online မှာပုံလေးတင်တယ်ကြော်ညာလေးတွေလုပ်တယ်ပြီးလို့ရှိရင် customer order မှာမှကျွန်တော်တို့အနေနဲ့ကပစ္စည်းကိုဆက်ယုံကနေလှမ်းပါတယ်အဲ့ခါကျလို့ရှိရင်တော့ customer အနေနဲ့ကအချိန်ကြာကြီးဆောင်ရတာပေါ့နော်တစ်ပတ်ဆောင်ရတာရှိတယ်သုံးပတ်ဆောင်ရတာရှိတယ်တစ်လားဆောင်ရတာရှိတယ်ဆက်ရုံကွာဝေးဝမူတည်ပြီးတော့နောက်ပြီးနိုင်ငံကွာဝေးဝမူတည်ပြီးတော့ကျွန်တော်တို့ PC ရောက်တာကြာကြာနေငယ်ကွာချမှုတော့ရှိနိုင်ပါတယ်အဲ့လိုဆိုလို့ရှင်ဘာပြဿနာဖြစ်လာနိုင်လဲပေါ့အဲ့လိုပြဿနာဖြစ်လာနိုင်တဲ့ဟာတွေဘာတွေလဲပေါ့ pre order ရောင်းတဲ့အခါကျရင်ကျွန်တော်တို့ကြုံရတဲ့အခက်အခဲကတော့ customer တော်တော်များများဒီလက်ထဲကို PC ရမှငွေချေညာတယ် delivery နဲ့တခါတည်းပတ်စံရှင်ညာတယ် cash on delivery လုပ်ချင်ညာတယ်ဒါပေမဲ့ပတ်စံကြိုပေးရပြီးတော့အချိန်ကြာကြီးစောင့်ရမယ့်အရာကိုတော့တော်တော်များများမလုပ်ချင်ကြဘူး pre order သမားတွေကအဲ့ဒီပြဿနာကြုံရပါတယ်အဲ့ဒါကြောင့်မလို့တချို့ pre order သမားတွေဒီကောမစီအော်ဒါမရဘူးအော်ဒါရတဲ့ခါကျလို့ရှိရင် customer ကပစ္စည်းရောက်မှငွေချေတာမျိုးလုပ်ချင်တယ်တချို့ကျတော့ customer ကလည်းငွေပေးတာမျိုးရှိတယ်ငွေကြိုပေးတာဆိုရင်တော့အဆင်ပြေတာပေါ့အဲ့လိုငွေကြိုပေးတာမဟုတ်ဘဲနဲ့ကျွန်တော်တို့အနေနဲ့က customer ကပစ္စည်းရောက်မှငွေချေမယ် तू ကလည်းမှားထားတယ်ဟုတ်ပြီ तू မှားတဲ့အတွက်ကြောင့်မလို့ online shop လုပ်တဲ့သူကစက်ရုံကနေမှားလိုက်တယ်နှစ်ပတ်သုံးပတ်လောက်ကြာတယ်ပစ္စည်းရောက်လာတဲ့အခါအဲ့ဒီ customer ကိုဆက်သွယ်လို့မရတော့တာ ರೀ ပြီးလို့ရှိရင် customer စီသွားပို့တဲ့အခါ customer ကတခြားဆိုင်ကယူပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မလို့မယူတော့တာ ರೀ တခြားဆိုင်နဲ့ဈေးမတူလို့မယူတော့တာ ರೀ ပြီးလို့ရှိရင်သူ့လက်ထက်ငွေရှိရလို့မယူရတာကြီးကျွမ်းနိုင်ပါတယ်။အဲ့ဒီပြဿနာတွေကတော့ pre order လုပ်တဲ့သူတိုင်းမှာတော့အဲ့လိုအခြေအနေမျိုးတွေအများကြီးကျွမ်းနိုင်ပါတယ်။အဲ့ဒါကိုတော့ဖြေရှင်းလို့ရမယ်။နီလန်ကောင်ကတော့အများများဆက်စားတော့မပေါ်သေးဘူးနော်။ကျွန်တော်ခုနပြောသလိုပဲငွေကြိုကောက်မှပဲရမယ်။ customer လည်းငွေကြိုမပေးချင်ဘူးဆိုလို့ရှိရင်တော့အဲ့လိုကိစ္စတွေကတော့ကြုံနေရမှာပဲ။ဟုတ်ပြီ။ပြီးလို့ရှိရင် order ကောက်တာ order ကောက်တာကြတော့ဘယ်လိုလဲဆိုတော့ဘာမှမကုန်ပါဘူး။ဘာမှမပင်မန်းဘူး။မပင်မန်းမှုဆိုတာကကျွန်တော် PC လည်းလောင်ထားစရာမလိုဘူး။ PC လည်းကြိုဝယ်စရာမလိုဘူး။သူများရောင်းတယ်သူများရောင်းတဲ့ဟာကိုကျွန်တော်တို့အနေနဲ့ကဂျားတဲ့ကနေပွဲစားလုပ်ပေးရတာ customer ရှာပေးရတာပေါ့နော်အဲကျွန်တော်တို့ကပုံလေးယူပြီးတော့တင်ပေးမယ် customer order တင်ပြီးဆိုလို့ရှိရင်ဟုတ်ကဲ့ပါကျွန်တော်တို့ဒီပစ္စည်းလေးကိုပို့ပေးပါမယ်နော်ဆိုပြီးတော့ confirm ယူပြီးတော့ customer ဆင် order confirm ယူပြီးတော့တစ်ဖက်ကရောင်းတဲ့သူကိုဒီပစ္စည်းလေးဒီပစ္စည်းလေးဒီလိုပို့ပေးပါပြီးလို့ရှိရင်ကျွန်တော် commission ကလေးပြန်ပေးပါအဲ့လိုပုံစံမျိုးနဲ့ commission ကြေးယူပြီးတော့ order ကောက်တဲ့ပုံစံမျိုးတွေလည်းရှိကြပါတယ်အဲ့ဒါကြတော့အရင်လည်းမဆိုင်ရဘူးအမြတ်တော့ရပါတယ်ဒါပေမဲ့အလုပ်ကတော့သိပ်မတွင်းကြပါဘူးစီးပွားရေးအရင်မဆန်ပေါ့လေအဲ့ဒါကြတော့ပွဲစားဆန်သွားတဲ့သဘောဖြစ်သွားတယ်။နောက်တစ်ခုကျတော့မရှိအောင်မလဲပေါ့။ကျွန်တော်တို့အဲ့ဒီခုနသုံးခုထဲမှာမှအခက်အခဲနည်းနည်းလေးရှိတယ်။ဥပမာကျွန်တော်တို့ install ထားပြီးရောင်းတဲ့သူကပစ္စည်းကကျွန်တော်ဆက်ယုံနဲ့အမြင်ချိတ်ဆက်မိနေတာဖြစ်တဲ့ကြောင့်မလို့ပစ္စည်းကိုအမြင်လောင်လာလို့ရတယ်။ဥပမာကျွန်တော်တို့အခုဆိုလို့ရှိရင်များတရုတ်ကမာနေကြသူတွေရှိမယ်။တရုတ်မှာကကျွန်တော်တို့ဘလို့အခြေအနေရှိလဲဆိုတော့တရုတ်နှစ်ကူဆိုလို့ရှိရင်ကျွန်တော်တို့ PC လုံးဝမာလို့မြင်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တရုတ်ပြည်တနိုင်ငံလုံးကအလုပ်တွေအကုန်လုံးတလနီးပါးလောက်နားကြတယ်နားကြတဲ့အတွက်ကြောင့်မလို့ကျွန်တော်တို့နေတဲ့ကပစ္စည်းကို
ဘယ်လိုပြောရမလဲလောကမှာလို့မရတော့ဘူးဗျသူတို့ဝန်ထမ်းတွေလည်းအလုံးမစင်ဘူးအလုပ်တွေလည်းနားရဲကုန်းပို့တဲ့ gate တွေလည်းနားရဲတဲ့ကြောင့်မလို့ကျွန်တော်တို့မှာလည်းသူတို့အလုပ်ပြန်ဖွင့်မှာပဲပို့ဖို့ဖြစ်တဲ့ကြောင့်မလို့တလားကျော်နှစ်လနီးပါးလောက်ကသူတို့အတွက်အလုံးမလုပ်ဘူးကျွန်တော်တို့အတွက်လည်းပစ္စည်းရောက်မလာအောင်ဘုံတို့ထိုင်ဆောင်နေရမယ် install ထားတဲ့လူကြတော့အဲ့လိုအခက်အခဲမျိုးမကြုံရနိုင်ဘူးပစ္စည်းမာတာရဲ okay လက်ထက်ရောက်လာပြီတရုတ်ပြည်မှာတလားပဲပြင်းနှစ်လားပဲကျွန်တော်တို့ဒီမှာပစ္စည်းကြံနေတဲ့တွေကလက်ထက်မှာကြံနေတဲ့တွေက customer မှားနေသမျှတော့ကျွန်တော်တို့လက်ထက်မှာရှိသလောက်ကရောင်းပြီးလို့ရသေးတယ်။ Okay အဲ့လိုချက်ကကောင်းပါတယ်။ပြီးတော့တမားကျတော့အဲ့မှာပြဿနာတက်ပြီး customer ကဥပမာဆိုကြပါစို့ကျွန်တော်တို့နှစ်လပိုင်းမှာသို့မဟုတ်တလပိုင်းမှာပေါ့နော်။အာတရုတ်နှစ်ကူရှိမှပဲထား။တရုတ်နှစ်ကူရှိမှ customer က order မှာပဲ။ Okay နှစ်ပတ်တွင်းရမယ်သုံးပတ်တွင်းရမယ်သို့မဟုတ်တလတွင်းရမယ်ဆိုပြီးဂတိပေးပြီးတော့အမခံထားတယ် customer လည်းငွေကြိုးလွှဲထားတယ်ဆိုကြပါစို့။အဲ့ဒီမှာ customer comment ဖြစ်ပြီးတော့အိတ်မကြောက်ကျွန်တော်မှားလိုက်တဲ့အချိန်မှာတရုတ်နှစ်ကူနဲ့သွားကြုံမဲ့တာဒါမှမဟုတ်ပိတ်ရက်တစ်ခုခုပေါ့လေအဲ့လိုသွားကြုံမဲ့ဆိုလို့ရှိရင်တလားနေရောလောက်ပိတ်သွားပြီဆိုလို့ရှိရင် customer စီကိုတလားကျော်နှစ်လောက်ကလုံးဝမကြောက်ဘူး customer ကိုဂတိပေးထားတဲ့အတိုင်းလဲမရောက်နိုင်တဲ့ကြောင့်မလို့ customer ကိုဘလို့ရှင်းပြချင်မှ customer ကသူ့လိုချင်တဲ့အချိန်မှာရအောင်လိုချင်ကြတယ်အဲ့ဒီတော့ကြောင့်မလို့ကျွန်တော်တို့အနေနဲ့က customer ကိုအချိန်မီရအောင်မပေးနိုင်လို့ရှိရင်အဲ့ customer စီနောက်တစ်ချိန်မှာဘရောမကုစီမှာလာဝယ်တော့မှာမဟုတ်ဘူးအဲ့လိုကိစ္စတွေရှိနိုင်ပါတယ်အဲ့ဒါကြောင့်မလို့ pre order သမားရင်းတွေကတော့အဲ့လိုအခက်အခဲလေးရတော့ကြုံကောင်းကြုံရနိုင်ပါတယ်install တမိုင်းနဲ့ရှင်းလို့ရှင်တော့ဒီရကတော့ကြုံတွေ့ရမယ့်အခက်အခဲတွေမှာတော့ပါဝင်တာပေါ့နော်ခုနကျွန်တော်ပြောသလိုပစ္စည်းမှာအချိန်ကျကြတာရယ်ပြီးလို့ရှင်ပိတ်ရက်တွေခံနေတာရယ်အကြောင်းမို့လို့အဆင်မပြေတော့တာရယ်ဖြစ်လာနိုင်ပါတယ်ခုနကျွန်တော်ပြောတဲ့နေ့မှာ order ကောက်တာ order ကောက်တဲ့ customer ကြတော့ sorry order ကောက်တဲ့ online shop ကြတော့တမျိုးဗျသူကြတော့ဘယ်လိုမျိုးလဲအမခံပေးရတာဟုတ်တော့တယ်ဒါမဲ့တခုရှိတာသူနဲ့ link ချိတ်ထားတဲ့ online shop တစ်ဖက်က diamond ဖြစ်ဖြစ်လက်ကမ်းသွားဖြစ်သူမှာပစ္စည်းရှိဖို့လိုတကယ်လို့ customer confirm ဖြစ်တယ်ကိုကလည်းပုံတင်ထားတယ်ဒီပစ္စည်း confirm ဖြစ်တယ်ဆိုရင်တစ်ဖက်ကိုလမ်းမှလာတဲ့ခါတစ်ဖက်ကဒိုင်ချုပ်ကပဲဖြစ်ဖြစ်လက်ကမ်းသမားဖြစ်သူကတခြားသူကိုရောင်းလိုက်ပြီဆိုလို့ရှိရင်အဲ့ဒီပစ္စည်းကိုမပေးနိုင်ဘူးဆိုလို့ရှိရင်အဲ့မှာ customer နဲ့ကိုယ်နဲ့ကွိုင်းအဲ့လိုပြဿနာလေးတော့အနေငယ်ရှိနိုင်ပါတယ်အဲ့ဒါကြောင့်မို့အဲ့၃မျိုးထဲမှာအကောင်းဆုံးကတော့ကျွန်တော်ခုနပြောတဲ့ install ထားပြီးရောင်းတာကတော့အကောင်းဆုံးပဲကိုယ့်လက်ထက်ရှိနေသေးရကတော့ကြိုက်တဲ့ customer ကြိုက်တယ်လို့မှချက်ချင်းပို့ပေးလို့ရတယ်ချက်ချင်းရောင်းလို့ရတယ်အဲ့ဒါကြောင့် install ထားရောင်းတဲ့သူတွေကထိဆုံးကနေပြေးနေတာပါအမျက်တွေလည်းပို့ပြီးရနေတယ်အလုပ်တွေလည်းပို့ပြီးတွင်ကျဲတယ် customer တွေကလည်းအဲ့ install ထားရောင်းတဲ့လူတွေစီကပဲပို့ပြီးတော့မှာယူနေကြတယ်ပေါ့နော်အဲ့ဒါကြောင့်လို့မိတ်ဆွေတို့အနေနဲ့လက်ရှိချိန်တွေမှာ install ထားမရောင်းနိုင်သေးတဲ့အောင်မှပတ်စံလေးတွေစုပါလက်ရှိလုပ်နေတဲ့အလုပ်လေးတွေပတ်စံစုပြီးလို့ရှိရင် install ထားရောင်းနိုင်အောင်လုပ်ပါအဲ့ဒါဆိုလို့ရှိရင်တဲ့ online business ကပို့ပြီးတော့တွင်ကျဲလာမယ်ပို့ပြီးတော့အောင်မြင်လာမယ်လူတွေပို့ပြီးတော့သဘောကျလာမယ်ပုံမှန်ဖောက်တယ်ရလာမယ်အဲ့လိုမှာပဲအစီအပြေပြင်းတဲ့အလုပ်တွေလုပ်နိုင်မှာသိကြပါရခင်ဗျ။ကြည့်အခုဆိုလို့ရှိရင် online shop လုပ်တဲ့အခါမှာ online shop လုပ်တဲ့လူ၃မျိုးကြောင်သိပြီလို့ထင်ပါတယ်။အဲ့ဒီထဲမှာမိတ်ဆွေကောဘယ်လိုသူတွေမှာပါလဲ။နောက်အနာဂတ်မှာဘယ်လိုလုပ်မလဲဆိုတော့ကိုယ့်ကိုယ်ကိုသိချစဉ်းစားပြီးတော့ဆုံးဖြတ်ချက်ချပြီးတော့ကောင်းကောင်းမွန်မွန်နဲ့ကိုယ့်ရဲ့ online shop ကိုအောင်မြင်လုပ်ဖို့အကြံပြုတိုက်တွန်းလိုက်ပါတယ်။တကယ်လို့မိတ်ဆွေတို့အနေနဲ့ online shop လို့မဟုတ် online business နဲ့ပတ်သက်ပြီးတော့ online class တင်တဲ့ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့တင်တဲ့ကိုလာရောက်ရွေးချယ်ပြီးတက်လို့ရပါတယ်။တင်တဲ့ကြီးကတော့9000ကျပ်ပါခင်ဗျာတင်တဲ့ကာလကရသမှဖြစ်ပါတယ်အခုဖော်ပြပေးထားတဲ့ဖုန်းနံပါတ်လေးကိုဆက်သွယ်ပြီးတော့ကျွန်တော်တင်တဲ့ဟိုလာတက်လို့ရပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ကတော့ Casper Link ပါခင်ဗျာ online shop တင်တဲ့ကိုတင်တဲ့ပို့ချပေးနေတဲ့တင်တဲ့ဆက်တက်ဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲကောင်းကောင်းနေလေးဖြစ်ပါစေအားလုံးပဲဘိုင်ဘိုင်